မန္တလေးတိုင်းဒေသကြီးအတွင်းဆောင်ရွက်ထားတဲ့ကမ်းပြိုကာကွယ်နေရာတွေမှာရေကြီးချိန်ပျက်စီးမှုဖြစ်ပေါ်တဲ့နေရာတွေကိုတင်တာအစီကံအရမူလအတိုင်းပြန်လည်တိစောက်ပေးရမှာဖြစ်တယ်လို့သိရပါဗျ။မန္တလေးတိုင်းဒေသကြီးအတွင်းမှာရှိတဲ့ AR မြစ်နဲ့ဒုထဝရီမြစ်ကမ်းပြိုကာကွယ်ရေးအဖြစ်ပြီးခဲ့တဲ့နှစ်တိုင်းဒေသကြီးအစိုးရအဖွဲ့ရမုံငွေနဲ့နေရာ19နေရာမှာဆောင်ရွက်ခဲ့ရာအခုမိုးရင်းညရေမြင့်တက်ချိန်မှာတချို့တမန်တွေမှာရေတိုက်စောင်းမှုကြောင့်ပျက်စီးမှုတွေရှိခဲ့တာဖြစ်ပါတယ်။ဒီလိုပျက်စီးခဲ့တဲ့နေရာတွေကိုတင်တာစီကံအရမူလဒီဇိုင်းအတိုင်းပြန်လည်တိစောက်ပေးရမှာဖြစ်ကြောင်းရေအရင်အမြင့်နဲ့မြေချောင်းများဖွံ့ဖြိုးတိုးတက်ရေးဦးစီးဌာနကတည်ရပါတယ်။နှစ်စဉ်ကမ်းပြိုကာကွယ်ရေးလုပ်ငန်းတွေကိုလုပ်ငန်းရှင်တွေကိုတင်တာခေါ်ယူစီစစ်ရွေးချယ်ချထားပေးတာဖြစ်ပြီးတင်တာလျှောက်ထားသူမရှိတဲ့နေရာတွေမှာရေအရင်အမြင့်နဲ့မြေချောင်းများဖွံ့ဖြိုးတိုးတက်ရေးဦးစီးဌာနကတာဝန်ယူလုပ်ဆောင်ရပြီးအရင်နှစ်ကမ်းပြိုကာကွယ်ရေး19နေရာမှာဌာနကဆောင်ရွက်တဲ့နေရာ9ခုရှိပြီးကုမ္ပဏီတွေကဆောင်ရွက်တဲ့နေရာ10ခုရှိကအဲ့ဒီတဲကစင်ကျွန်းကျေးရွာနဲ့ဟင်းသာဖိုးကျေးရွာတွေမှာကနေဦးမြင့်ရီတိုးချိန်မှာတိုက်စားပြီးဆောက်လုပ်ထားတဲ့တမန်တွေထိခိုက်ပျက်စီးမှုတွေဖြစ်ပေါ်ခဲ့တယ်လို့သိရပါတယ်။အဲ့ဒါဆိုလိုတာကဒီသဘာဝတရားကိုကသူကအဲ့လိုထိခိုက်တယ်ရှိတယ်။နေကြုံနေရှိတယ်။ဒီအပေါ်မှာကျွန်တော်တို့သက်ဆိုင်တဲ့ဌာနနောက်တစ်ခါတကယ်လို့အဲ့မှာကုမ္ပဏီတင်တာအောင်တဲ့ကုမ္ပဏီဒါတွေကချက်ချင်းကောင်တယ်ပေါ့ဆောင်ရွက်တာပဲ။ရထားလို့လည်းမရဘူး။အဲ့ဒါပြီးရင်ရေကျသွားတဲ့အချိန်ကျလုံးဝဟိုပေါ့နော်ရေစစ်ရောက်သွားတဲ့အချိန်ကျဒီနိုဝင်ဘာလို့ဒီဇင်ဘာပြန်ရောက်သွားတယ်။မူလဒီဇိုင်းအတိုင်းအကုန်ပြန်လုပ်ကြရတယ်။လုပ်ကူလုပ်ပေးရမှာ။ကုမ္ပဏီပြည့်ပြည့်ဌာနပြည့်ပြည့်တာဝန်လည်းရှိတယ်တာဝန်လည်းယူတယ်တာဝန်လည်းခံတယ်လုပ်လည်းလုပ်ရအောင်။အဲ့တော့ကျွန်တော်လုပ်ထားတဲ့ structure တွေလည်းအဲ့လိုအချိန်မှလေးထပ်ကျုံတယ်ထပ်နှိပ်တယ်ဖြစ်တယ်။ကျွန်တော်တို့ကအဓိကကတော့အချိန်နဲ့သဘေးညီမှာကုစားမှုတွေပြန်လုပ်နေဖို့ပဲအရေးကြီးတာပေါ့။သူရဲ့ကွာခြားချက်ကတော့ဟလာအပြည့်အပေါ်ကအဆောက်အဝင်နဲ့ကွာခြားချက်တော့အဲ့ဒါပဲ။ပေါ်ရဆောက်ုံနေရတော့ကိစ္စမရှိဘူးလှုပ်ထားပြီးရင်မိုးဘလောက်ကြီးကြီးဘလောက်ရောက်ရောငလင်လှုပ်တာကလွယ်လို့ဘာလို့မလားနော်သူမှရုတ်တရက်ကြီးဖြစ်ဖို့ဆိုခဲရင်ဒါပေမဲ့ရေထဲမှာကာဝယ်မှုဆောင်ရတဲ့လုပ်ငန်းတွေရဲ့သဘာဝအရကအဲ့ဒီလိုမျိုးသဘောတရားတွေတော့ရှိအဓိကအရေးကြီးတာကအချိန်နဲ့အမျှအချိန်မီကုစားပြီးတော့မြန်မြန်ပြန်လည်ဆောင်ရွက်ဖို့ပဲအရေးကြီးတာကမ်းပြိုကာကွယ်ရေးလုပ်ငန်းတွေအတွက်စာချုပ်ပါစည်းကမ်းသက်တမ်းမှာတစ်နှစ်ခွဲဖြစ်ပြီးမြင့်ရီတက်ချိန်နှစ်နှစ်အတွင်းပျက်စီးမှုတွေရှိလာပါကတာဝန်ယူပြီးမူလဒီဇိုင်းအနေအထားအတိုင်းမြင့်ရီကြချိန်အောက်တိုဘာနိုဝင်ဘာလတွေမှာပြန်လည်တိစောက်ဆောင်ရွက်ပေးရတာဖြစ်တယ်လို့သိရပါတယ်။ပြီးခဲ့တဲ့နှစ်ကမ်းပြိုကာကွယ်ရေးတိစောက်ရေးလုပ်ငန်းတွေကိုစင်ကူးမြို့နယ်မှာရှိတဲ့စီတဲ့ဟင်းသာဖိုးရွာသားယာစင်သိမတရားမြို့နယ်မှာဇီးပြူကုန်းရွာရန်ရှိပကန်စုကုန်းနှံကြီးဒရဦးအင်းဝဒေသမှာအုတ်ထုတ်တန်စေချိုငင်းချံမြို့နယ်မှာလေးအိမ်တန်းရွာငန်းစုံမြို့နယ်မှာငန်းစုံနဲ့ရခတီပါညောင်မြို့နယ်မှာလောကနန္ဒဖရာကမ်းပြိုကာကွယ်ရေးဆောင်ရွက်ခဲ့တာဖြစ်ပါတယ်။အမရပူရမြို့နယ်မှာဖရဲကျွန်းအရှိဖရဲကျွန်းအနောက်နဲ့တပိတ်တန်းစတဲ့နေရာတွေမှာရေလန်းချောင်းပေါ်မူတည်ပြီးဓာတ်ရိုက်ကာကွယ်ကန်းထိန်နေရန်တိစောက်ခြင်းတွေနဲ့ရေလွှဲရေကာဆောင်ရွက်ခြင်းလုပ်ငန်းတွေကိုဆောင်ရွက်လျက်ရှိပြီးရေလန်းချောင်းအရေးကြီးကအဆင့်ဆင့်ဆောင်ရွက်ရမယ့်နေရာတွေကိုရေအရင်အမြင့်နဲ့မြေချောင်းများဖွံ့ဖြိုးတိုးတက်ရေးဦးစီးဌာနကတာဝန်ယူဆောက်လုပ်တာဖြစ်တယ်လို့သိရပါဗျ။